okay okay မင်းတို့ခါရအောင်လက်ကိုမြောက်ပြီးတော့ okay ဟုတ်တယ်ဟိုပါဟိုပါတယောက်ကဟိုဘောတယ်က okay ဘသူအတူလဲ okay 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 ဘာအကြိုက်ဆုံးလဲစကစ်လေးယောက်ပါစပြစ်ကိုအကြိုက်ဆုံးဘာလဲလဲဆက်သွေးရတော့Congratulations!